ပြန်လည်ခြင်းကျိုးတော်ချီမှာပါလေကျွန်တော်နှုတ်ဘတ်တော်အဖြစ်သူတို့ကဆင့်ချင်ခွန်အိုက်ဖို့ရန်အတွက်ရှမတဲခရစ်ဝင်ခန်းကြီး၂၂အပိုင်းငယ်၃၇40ယေရှုကသင်ဖျားသခင်ထတော်ဖျားကိုစိတ်နှလုံးအခြွဲ့မဲ့ဉာဏ်ရှိသည်မ ्या နဲ့ချစ်လို့ဟုသောပညတ်သည်ပထမပညတ်ဖြစ်၏ကြီးမြတ်သောပညတ်လေဖြစ်၏ထို့မှာတပါကိုနှင့်ဆက်ဆိုင်သောသူကို ကိုယ်နှင့်အမြချစ်လို့ဟူသောဒုတိယပြညတ်သည်ပထမပြညတ်နှင့်သဘောတူဤပြညတ်နှစ်ပါးတို့ကပြညတ်တိဉာဏ်နှင့်အနာဂတ်တိဉာဏ်ရှိသည်များတို့ဤအချုပ်အချာပင်ဖြစ်သည်ဟူမိန်တော်မူဤကျွန်ဒီနောက်ဘက်တော်ကတော့သခင်ရှုကိုကျန်းတက်တဲ့ရောက်ကစုံစမ်းနှောက်ရခြင်းကမေးတဲ့မိကုန်ဖြစ်ပါတယ်။သူကဘာမေးလဲဆိုရင်တော့အရှင်ဘုရားရဲ့ပြညတ်တိဉာဏ်၌အပေမြီသောပြညတ်က သာ၍ကြီးတဏီဟုသူကမေးလျှောက်ခဲ့ပါလေ။ပညာတိကျမ်းနေတဲမှာပညာချက်တွေအများကြီးရှိတယ်။ဘယ်ပညာချက်ကအကြီးဆုံးလဲ။အဲ့ဒီခါမှာသခင်ရှုကဘာပြန်ပြောလဲဆိုရင်တော့အသိဘုရားခင်ထောက်တော်ဘုရားကိုစိတ်နှလုံးအကျွဲ့မဲ့ညံ့ရှိတမညနဲ့ချစ်ရမယ်။အဲ့ဒါကပထမပညာဖြစ်တယ်။ကြီးမြတ်သောပညာလည်းဖြစ်တယ်။ဖွို့မ nabla တဲ့ကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမြချစ်လို့ဆိုရဲဒုတိယပညာကအဲ့ဒီပထမပညာ ਨੇ သဘောတူတယ်။ ထုတ်လိုက်ရမယ်ဆိုတော့ဖရះသခင်ကိုချက်ပါပြီးတဲ့အခါမှာလူချင်းချင်းကိုလည်းချက်ရမယ်ဒီပဉ္စတ်နပွားကတဲ့ပဉ္စတ်တိຈန်းနဲ့အနာဂတ်တိຈန်းရှိသမျှတို့ရဲ့အချုတ်အချပဲပဉ္စတ်တိຈန်းနဲ့အနာဂတ်တိຈန်းရှိသမျှတို့ရဲ့အချုတ်အချကပါလေဆိုရင်တော့ဖရះသခင်ကိုချက်ချင်းနဲ့လူကိုချက်ချင်းပဲဖြစ်ပါလေလူကိုချက်တဲ့နေမှာတော့သခင်ရှုကဘာလို့ပြောလဲဆိုရင်ကိုင်းနှစ်ဆက်ဆိုင်သောသူကိုကိုင်းနှစ်အမြချက်လို့လို့ပြောပြပါတယ် ဒီမှာသကကလုံးလေးကကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမြချစ်ရမယ်လို့ပြောပြပါတယ်ကိုနဲ့ဆက်ဆိုင်သောသူဆိုတော့ကိုရဲ့မိသားစုဝင်တွေပဲပြောတာမဟုတ်ပါဘူးကိုရဲ့ဆွေမျိုးသားချင်းတွေကိုပဲပြောတာမဟုတ်ပါဘူးကိုရဲ့မျက်စိရှိမှဒုက္ခရောက်နေသောသူအားလုံးကိုဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီလူတွေကိုကိုနဲ့အမြချစ်ပါဆိုတော့ကမိမိကိုယ်ကိုချစ်တဲ့ကဲသူသူ့ကိုချစ်ပါကိုစားတယ်လို့သူ့ကိုလည်းချွေးလိုက်ပါကိုဝိရတယ်လို့သူ့ကိုလည်းပြီးလိုက်ပါ ကိုခံစားသလိုသူကိုလည်းခံစားစေပါသူဒုက္ခရောက်တဲ့အခါမှာသူငိုကြွေးတဲ့အခါမှာကိုလည်းအတူတူလိုက်ငိုကြွေးပါသူဝမ်းမြောက်တဲ့အခါမှာကိုလည်းအတူတူလိုက်ဝမ်းမြောက်ပါအဲ့ဒါကကိုနဲ့အမြှချစ်ချင်းလို့ဖော်ပြပါရစေဒီနေ့စာနာစိတ်ဆိုတဲ့အရာကလူမှာပဲရှိတယ်လူကချစ်တတ်တယ်ကျင့်တတ်တယ်သဏ္ဌာန်စာနာတတ်ပါတယ်သူရရင်အနေနဲ့အများပဲ꽈ပါတယ်စာနာစိတ်များတဲ့သူကလူပီသားတဲ့လူဖြစ်တယ် သူတန်ဖို့ရှိတဲ့သူဖြစ်ပါတယ်ကျွန်စာရေးဆရာကြီးဦးအောင်သိန်းကပြောလ ᱮ ဆွေးတော့လူနဲ့တိရစ္ဆာန်နဲ့ပါ ग्वा လဲဆိုရင် ਨੇ ၃ချက်กว่าပါတယ်နံပါတ်1လူကအ ल्हा ပကိုခံစားတတ်တယ်ဖန်တီးတတ်ပါတယ်တိရစ္ဆာန်ကတော့အ ल्हा ပကိုမခံစားတတ်ဦးမဖန်တီးတတ်ဦးဘဲခွေးဘဲကြောင်ဘဲကြက်ဘဲတိရစ္ဆာန်မှာနေမင်းကြီးကိုကြည့်ပြီးတော့လှားလိုက်တာလို့မပြောပါအောင်တောင်တန်းတွေအ ल्हा ပတွေမြစ်ချောင်းတွေအ ल्हा ပတွေကိုတိရစ္ဆာန်တွေကမခံစားတတ်ပါဘူး တကလူပါပဲအလားပါကိုခံစားပြီးတော့ဖန်တီးတတ်ပါတယ်။နမနှင်းချက်ကတော့လူတွေမှာကုကျင့်တရားရှိတယ်။တိလေးဆံနေမှာကုကျင့်တရားမရှိပါဘူး။ကြီးနိုင်ငိန်ချင်းအဲ့ဒါကတိလေးဆံရဲ့စိတ်တတ်ဖြစ်ပါတယ်။တိလေးဆံမှာစာနာစိတ်မရှိဘူး။လူမှာတော့စာနာစိတ်ရှိတယ်။နဲရာနဲ့များတာပဲ၊꽈သွားတယ်။စာနာစိတ်များတဲ့လူကလူပိုပီတာတဲ့လောကကြီးအတွက်တန်မိုးရှိတဲ့သူတွေဖြစ်ပါတယ်။ နမသုံးချက်ကတော့လူကကြိုးကြောင်ဆင်ကျင်နိုင်စွာဉာဏ်ပညာရှိတယ်။တိတိဆန်ပါတော့ကြိုးကြောင်ဆင်ကျင်နိုင်စွာမရှိပါဘူး။မိမိထက်အင်မတန်ခွန်အားကြီးတဲ့စင်ကိုတော့ဘလို့ရင်ပေါင်းအောင်လှုပ်ပြီးတော့ထိရမလဲခိုင်းရမလဲဆိုတော့ကိုတိပြီးတော့စိတ်ခိုင်းနိုင်တဲ့အသည့်လူကဉာဏ်ပညာစွမ်းရင်ရှိတယ်သူဖြစ်ပါလေ။လူတစ်ယောက်မှာအရေးကြီးဆုံးကစာနာစိတ်ပဲဖြစ်ပါလေ။ ສານາລະສိတ်ກູຈင်းສານາລະສိတ်ບໍ່ຊິບູ້ໂຕເນາະເອີ້ຫຼິລູກຕັນພູແມ່ຕົມມາຜິດປານແລ້ວດັ່ງຈົ່ງໂມໄຕບັນປິນຍາຊິເອັບເອສໄຕນ໌ກະວ່າບອກແລ້ວຊັ້ນອໍມິນໂຕດູຕືອູ້ຜິດບໍ່ຢ່າງຕົວບໍ່ໂຈ້ຊາວ່າແນ່ຕັນພູຊິໂຕດູຜິດບໍ່ຢ່າງຕົວໂຈ້ຊາວ່າລະຕູກະພໍປຽບວ່າແລ້ວອໍມິນໂຕດູຜິດບໍ່ສໍລະກະໂຈ້ຊາມູອະບໍມາມູດີປານໂຈ້ຊາຫຍັງຜິດໄດ້ມາແລ້ວຕ ဒါကြောင့်မို့ကျောင်းပွားတတ်တာလည်းမလူပီသားဖို့အတွက်တန်မိုးရှိတော်သူဖြစ်ဖို့အတွက်စာနာစိတ်ရှိဖို့အင်မတန်ရေးကြီးပါတယ်။လောကကြီးမှာအောင်မြင်ကျော်ကြားတဲ့သူတွေထက်သူတပားကပိုပြီးတော့တန်မိုးထားလေးစားရတဲ့သူတွေကတော့စာနာစိတ်ရှိတဲ့သူတွေပဲဖြစ်ပါလေ။သခင်ရှုပြောတဲ့ကိုနေဆက်ဆိုင်တော်သူကိုကိုနေအမျက်ချစ်ခြင်းဆိုတဲ့ရာကစာနာစိတ်ပဲဖြစ်ပါလေ။မိမိကိုကိုချစ်တယ်လို့သူများကိုချစ်ဖို့ဖြစ်တယ်။ကိုခံစားရတယ်လို့သူများကိုလည်းပီကံတက်ဖို့ဖြစ်ပါလေ။ သူများတွေဒုက္ခရောက်တဲ့အရာကိုလည်း나ကျင်ခံစားပြီးတော့သူ့နဲ့သူထတ်သူထတ်များဝေဒနာကိုခံစားပြီးတော့သူ့ကိုမဆာကူညီပေးခြင်းပဲဖြစ်ပါတယ်။စိတ်ပညာမှာစမ်ပသီဆိုတဲ့ဇကလုံးနဲ့အမ်ပသီဆိုတဲ့ဇကလုံးရှိပါတယ်။စမ်ပသီဆိုတဲ့စာနာစိတ်ကတော့ feeling with other အခြားသူသူများနဲ့အတူခံစားခြင်းဆိုတဲ့အဓိပ္ပာယ်သက်ရောက်ပါတယ်။အမ်ပသီဆိုတဲ့နေရာကတော့ feeling into others လို့အဓိပ္ပယ်ရတယ်။အခြားသူရဲ့နေရာမှာ ဝင်ရောက်ခံစားခြင်း၊ထတ်တူထတ်မြခံစားခြင်းလို့အတိတ်ပဲရပါတယ်။ဘာပဲဖြစ်ဖြစ်ဒီစကလုံးနှလုံးကတော့စာနာတတ်ဖို့၊ခံစားတတ်ဖို့အတွက်အရေးကြီးတဲ့အရာကိုဖြန့်စုံနေခြင်းပဲဖြစ်ပါတယ်။လူတစ်ယောက်ကဘလောက်ပဲပညာတတ်တတ်၊ဘလောက်ပဲ IQ မြင့်ပါစေ၊သူ့ရဲ့အတက်တာတဲမှာသူ့ရဲ့စိတ်ကိုမထိန်ချုံနိုင်ဘူး။သူများရိပေါ်မှာစာနာစိတ်မရှိဘူးဆိုရင်အဲ့ဒီလူကတန်ဖိုးရှိတဲ့သူဘလို့မှဖြစ်လာမှာမဟုတ်ပါဘူး။ဒါကြောင့်မို့တန်ဖိုးရှိသောသူ လောကကြီးအတွက်လိုအပ်တဲ့သူကတော့စာနာစိတ်ရှိတော်သူပဲဖြစ်ပါလေ။သခင်ရှုကပြညတ်တီကျန်နဲ့အနာဂတိကျန်တို့ရဲ့အချို့ချာကိုပြောတဲ့အခါမှာဖခင်သခင်ကိုချစ်ဖို့နဲ့လူကိုချစ်ဖို့ရန်အတွက်သွန်သင်ခဲ့ပါလေ။လူကိုချစ်တဲ့နေရာမှာကိုင်းနှင်းဆက်ဆိုင်တော်သူကိုချစ်တဲ့နေရာမှာကိုင်းနှင်းအမြကိုခံစားရသလိုကိုရရှိသလိုသူ့ကိုအဲ့ဒီတိုင်းချစ်ဖို့ရန်အတွက်ထတ်တူထတ်မြချစ်ဖို့ရန်အတွက်သခင်ရှုကသွန်သင်ပါလေ။ ပခင်စုကအချားတော်သူကိုစာနာစိတ်ထားဖို့အချားတော်သူကိုချစ်ဖို့တုံသင်ုံတွေမဟုတ်ဘူး။သူ့ကိုယ်တိုင်စာနာစိတ်ရှိတယ်ဆိုတဲ့အကြောင်းကိုတော့ဂျွန်ချင်းလူကခွေ့ဝင်အခန်းကြီး9မှာတွေ့ရပါလေ။ရှင်လူကခွေ့ဝင်အခန်းကြီး9အပိုင်းငယ်17ကနေ20အကြည့်တဲ့အခါမှာ나အီနာမျိုးမှာမောက်ဆိုးမသူ့ရဲ့သားလေးအားပြေးဆုံးသွားတယ်။အဲ့ဒီမောက်ဆိုးမမှာသူ့သားတယောက်တည်းရှိပါလေ။မျိုးတကားနီကိုယောက်တဲ့အခါမှာအဲ့ဒီသူ့သားကိုတချို့ဖို့ရံတွယ် ပြေးလာလေမြို့သူမြို့သားတွေကလိုက်လာကြတယ်အဲ့ဒီချိန်မှာအဲ့ဒီမောက်ဆိုးမနဲ့တခင်ရှု ਨੇ တွောဆောင်တယ်တခင်ရှုကအဲ့ဒီမောက်ဆိုးမကိုတွေးတဲ့ခါမှာအဲ့တနာချင်းစိတ်ရှိတယ်လို့ဖော်ပြပါတယ်ဒီမောက်ဆိုးမကအတီသားတယောက်ဝယ်ရှိတယ်သူ့ကိုလှုပ်ချွေးမဲ့သူမရှိတော့ဘူးသူ့ဘัวရည်တိဖို့တော့ခတ်သွားပြီမောက်ဆိုးမကလည်းအသေးသံငိုနေတယ်သူ့တားကိုသူအင်မတန်ချစ်တယ်အဲ့တော့ကိုတွေးတဲ့ခါမှာတခင်ရှုကဘာပြောလဲဆိုရင်တော့ရှင်လူကခရွေဝင်ခန်းကြီးခုနဲအပိုင်ငယ်33မှာ ตะคินพญาที่โทมแมงมาကိုမြင်លင်តណាជិនសេចដော်ရှိឝម៉ុងគូនេហ៊ូមែងនော်មូលិយ៍អានីទូជួយតុលាគូឡက်ណេតុរោមូទាភិនថានដោទូលោទីយ៉က်យួយនីជាយីអីខានខោម៉ាតកិនឈូកអីមែងម៉ៅមៀនណេខោម៉ាតណាជិនសេចស៊ីប៊ីរោម៉ុងគូនេលូផោប្យោបារេពីរេខោម៉ាតុលាគូឡက်គូតុរេខោម៉ាថានដោទូរីកាយ៉က်នី ပြီးတဲ့အခါမှာလေအဲ့ဒီလူလင်ကိုအထဲတဲမှာရှိတဲ့မောက်ဆူးမရဲ့တည်နေတဲ့သားကိုအချင်းလူလင်ထလှလို့မိန်တော်မူတဲ့အခါမှာအဲ့ဒီတည်နေတဲ့သူ့ရဲ့သားကပြန်ပြီးတော့အသက်ရှင်ပြီးတော့ထိုင်ပြီးတော့စကားပြောလေပြီးတဲ့အခါမှာသူ့ရဲ့မိခင်စီကိုသူ့သားကိုပြန်အပ်ပစ်လိုက်တယ်ဆိုတဲ့အကြောင်းကိုတမန်ကျင်းစာမှာတွေ့ရပါဘူး ဒီမျိုးဒမီကတခင်ရှုကိုအငြင်းတောင်းတာမဟုတ်ပါဘူး။ဒီမုတ်ဆိုးမကကျမသားလေးဒိတ်သွားလို့ကျမသားလေးကိုအသက်ပြန်ရှင်အောင်လုပ်ပေးပါလို့တခင်ရှုကိုမတောင်းဆိုပါဘူး။သူ့မှသူငိုကျွေးနေတာဖြစ်ပါလေ။ဒီမုတ်ဆိုးမရဲ့ကြေကွဲစွာနဲ့ငိုကျွေးနေတဲ့အသံကိုငိုကျွေးနေတဲ့ဖြစ်ရက်ကိုတခင်ရှုမြင်တဲ့အခါမှာသနာတယ်ဆိုတဲ့အကြောင်းကိုတမချမ်းဆာမတွေ့ရပါလေ။တခင်ရှုကထထူထမြစာနာပြီးတော့ဒီမုတ်ဆိုးမကိုသူ့ရဲ့သားလေးအသက်ပြန်ရှင်အောင်မဆပ်ပေးခဲ့ပါဘူး။ တော်ကြည်ချင်းအပြင်တခင်စုကလူသားတွေကိုချစ်တဲ့ဖရာရှင်ဖြစ်တယ်စာနာတဲ့ဖရာရှင်ဖြစ်တယ်ဒါကြောင့်မို့သူ့ကိုကောဂွယ်တဲ့သူသူ့ကိုယုံကြည်တဲ့သူတွေကိုလည်းစာနာဖို့အချင်းချင်းကိုနှိမ့်မြချစ်ဖို့ရတဲ့အတွက်တုံသင်ချင်းဖြစ်ပါတယ်ဒီနေ့လောကကြီးမှာစာနာတဲ့စိတ်ထားရှိတဲ့သူတွေများပြားမယ်ဆိုရင်တော့ကပ္ပာကြီးကတာရမှာဖြစ်ပါတယ်ဒီလိုမဟုတ်ဘဲနဲ့မိမိရဲ့အတ္တမိမိတကူစားမိမိရဲ့ကောင်းကျိုးငါအတော့ငါအတ္တအတွက်ပဲအသက်ရှင်နေတဲ့သူတွေများလာမယ်ဆိုရင်တော့ကပ္ပာကြီးကတစ်ဖည်ဖည်နဲ့ဆုတ်ယုတ်သွားမှာဖြစ်ပါတယ် ဒါကြောင့်မို့ကျောင်းဘုရားတရားလေးမှာဘသူတိတိငတေမိုင်ပြီးရောဆိုရဲစိတ်တဘောမရှိစေဘဲနဲ့အခင်ရှုခဲ့တော့စာနာသောစိတ်နှလုံးသားရှိပြီးတော့တံမိုးရှိတော်သူဖြစ်ကဘာကြီးမှရက်တည်ပြီးတော့ဒုက္ခရောက်နေတော်သူတွေအခက်အခဲဖြစ်နေတော်သူတွေဆူတောင်းပေးခြင်းအဖြစ်၊ကုညီပေးခြင်းအဖြစ်ဆက်ကအသက်ရှင်တော်သူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ